အနည်းဆုံးယောဂီတို့ရဲ့မျက်လုံးနဲ့နာယံနဲ့တည်းတမဲခွဲလောက်တော့ရှိသွားပြီ။ဒါဆိုရင်ယောဂီတို့ကြည်ရတာနည်းနည်းဝဲသွားပြီးအဆင်မပြေတော့ဘူး။ဒါဖြင့်နာယံနဲ့ကပ်ဆိုတဲ့အခါမှာလည်းပဲရှေ့ပေါ်နည်းနည်းထွက်အောင်ထောက်တိုင်ကလေးတစ်ခုခုနဲ့ယောဂီတို့ထားနိုင်ရင်တော့ပေါ်ကောင်းတယ်မောင်ရင်အဝေးကြီးကြည့်ရတဲ့အတွက်ကြောင့်အဆင်မပြေပြန်ဘူးဒီလိုရှေ့ကိုကုန်းပြီးတော့ကြည့်နေတော့လည်းပဲကြာရင်ခါနန္ဒာတော့ယောဂီတော့အကျိုးနာတာတော့ဖြစ်တတ်တယ်ဒါကြောင့်ယောဂီတော့ကတိုင်းတစ်ခုခုကျင့်တော့မယ်ဆိုရင်ဘေးကနေတစ်ခုခုထောက်တိုင်နေဖြစ်ဖြစ်ကိုယ့်ရဲ့ဟိုရှေ့တွန်းနောက်ဆုံးတော့ဒါမျိုးပေါ့ဒါမျိုးဆိုရင်ရှစ်တွန်းနောက်ဆုံးအစဉ်ပြေတယ်လို့လုပ်လို့ရဒီဘုန်းဘုရားမိုက်တိုင်တော်မျိုးမိုက်တိုင်ဒီရှိကနေဟိုအဝေးကြီးဒီလိုစောင်းပြီးတော့ပြောစရာမလိုဘူးဒါကြောင့်ယောဂီသူတော်စင်တို့ကဩတာတကတိုင်းဆိုတဲ့ဒီဖြူယောင်အဝိုင်းအဝန်းကျင့်သုံးတော်မယ်ဆိုရင်ဒီစာရွက်ကိုထမ်းမို့အနေထားဒီနာယမသွားကပြန်တော့လေအားစိတ်ပြီးတော့ကုန်းကွာနေရဒါလေးအစဉ်တော့လုံးဝမပြေသေးဘူးဒါဆိုရင်ဒီလိုဒုက္ခံကလေးတစ်ခုနဲ့ဒုက္ခလေးတစ်ခုနဲ့ယောဂီတို့ဘလို့ပေါ်အစဉ်ပြေမလဲပေါ့လောကမှာဘလို့ပစ္စည်းတွေရှိတယ်လေအဲ့ဒီအသုံးပြုလို့ရတဲ့ပစ္စည်းကလေးတွေနဲ့လောက်ရမယ်လောက်ပြီးတော့ဒီဇာရွက်ကိုမိမိရဲ့တထွားကြိုကြိုလောက်မှထားရထားပြီးတော့ဘာလုပ်မလဲအဖြူကိုပဲကြည့်ပဲဖြူရမယ်ယောဂီတို့ရဲ့စိတ်ထဲမှာဖြူရသဘောတရားကဘာဆိုလိုလဲဆိုတော့စာရွက်ဒီဖြူလားမေးလားမေးတာမဟုတ်ဘူးမေးလေဖြူဖြူလေဖြူဖြူခိုင်းတာမေးလားဖြူလားကြည့်ပါလို့ပြောတာမဟုတ်တော့ဒါကြောင့်စာရွက်ကဖြူသည်ဖြစ်စေမဖြူသည်ဖြစ်စေယောဂီတို့ရဲ့စိတ်ထဲမှာဖြူကိုဖြူနေရယောဂီတို့ရဲ့စိတ်ထဲမှာဖြူကိုဖြူရတော့မယ်ဒါဆိုရင်အဲ့ဒီလိုမျက်လုံးကိုညင်ညင်လေးထားပြီးတော့မျက်လုံးကိုညင်ညင်လေးထားပြီးတော့ကတ်ထားတဲ့စာရွက်ကလည်းညင်နေရမယ်လှုပ်နေလို့မရဘူးအဲ့ဒီလိုအဖြူဖြူခွင်းနေပါရောလားဖြူခွင်းနေပါရောလားဖြူခွင်းနေပါရောလားအဖြူပဲအဖြူပဲအဖြူပဲလို့အဲ့ဒီလိုကြည့်ရအောင်ဒါဖြင့်ယခုကတော့တချို့မလုံထားတဲ့ယောဂီလေးရှိမယ်လုံထားတဲ့ယောဂီလေးရှိမယ်ဒါဖြင့်မလုံထားတဲ့ယောဂီသူတို့ဇင်တို့အတွေ့ပါလို့မလဲဒီလိုဇာရွဲ့တရွဲ့ရှာပြီးရောဒီလိုကန်ပြီးတော့ပဲကြည့်ရတော့မှာပေါ့လောလောဆယ်ရေရှည်အတွက်တော့မကောင်းဘူးလက်ညောင်းတနားကြီးဆိုရင်မနိုင်တော့လောလောဆယ်တော့ယောဂီတို့သင်တန်းပေးတဲ့အနေဖြင့်အဲ့ဒီလိုနာယံမှာကပ်ဖို့အခက်အခဲရှိရင်လက်ကလေးနဲ့ပဲလောလောဆယ်ကိုင်ပါလောလောဆယ်တော့ဤစနစ်ရအောင်ပဲဖုံးဖုံးတော့ကျင့်သုံးကြည့်ကြည့်ပြီးတော့အဖြူခလေးတနည်းအားကိုစိတ်ပြီးတော့ကြည့်တာခလေးတနည်းအားကိုပဲစိတ်ပြီးတော့ကြည့်ခလေးတဏျာကိုပဲစိတ်ကြည့်မယ်။စာမျက်နှာတစ်ခုလုံးဖြန့်ပြီးတော့မကြည့်ဘူး။ခလေးတဏျာလေးကိုစိတ်ကြည့်။အဖြူ။အဖြူဖြူဆိုပြီးတော့အဲ့ဒီလိုအာယုံပြုတ်တယ်။ကြည့်ရင်းနဲ့စာရွက်ပုံမှန်တော့အယောင်တွေအရစ်တွေစာရွက်ရဲ့မငြင်းမညံတာတွေအဲ့ဒါတွေရုပ်ပြီးတော့မြင်လာလိမ့်မယ်မြင်လာတော့လည်းပဲအဲ့ဒီနောက်တော့မနိုင်နဲ့ဖြူဖြူမဖြူဖြူတွန့်တွန့်မတွန့်တွန့်ကိုယ့်ရဲ့စိတ်ထဲမှာဖြူနေရမယ်ဖြူလာတော့လောလောကြီးပံများလာရင်ယောဂီများတပြင်းလုံးစာရွက်တစ်ခုလုံးဖြူဖွေးပြီးတော့အပြည့်အနာဆံမရှိဖြစ်လာလိမ့်မယ်ပထမတော့ယောဂီတို့မြင်မှာကစာရွက်မှာအပြည့်အနာစာရှိရင်အဲ့ဒီအတိုင်းပဲပေါ်နေမှာအဲ့ဒါကိုကြည့်ရင်ကြည့်ရင်နေစာရွက်မှာအပြည့်အနာစာမရှိတော့ဘူးအားလုံးကရှင်းရှင်းလင်းလင်းဖြစ်သွားလိမ့်မယ်ဟောတပြင်းနဲ့တိမ်တိမ်မွတ်မွတ်နဲ့
ဖြစ်သွားလိမ့်မယ်ဒါကြောင့်လောလောဆယ်ဒီစာရွက်ရင်အဖြူကိုအာယုံပြုကြည့်မယ်ခန္ဓာကိုယ်ကြီးကိုပုံစံတကျပြုပြင်ပြီးတော့အဖြူကိုအာယုံပြုကြည့်ကြမယ်နာယမကဘောအခက်ခဲရှိရင်လောလောဆယ်လက်ကလေးနဲ့ကန်ပြီးတော့ကျင့်သုံးကြည့်ပါခလေးတစ်တစ်တနည်းအားကိုပဲဒီလိုအာယုံပြုပြီးတော့အဖြူအဖြူလို့အာယုံပြုရပါမယ်ယခုလောလောဆယ်ယောဂီများအာယုံပြုကြည့်မယ်ဒီလိုပဲစာရွက်ကန်ပြီးတော့အာယုံပြုကြည့်မယ ခလေးတစ်တစ်ကိုပဲအာယုံပြုပြီးတော့အဖြူကိုပဲစိတ်ထဲမှာကြည်နေပါမယ်စိတ်ထဲမှာမှတ်သားနေပါမယ်ဇာရွက်တွေကတော့လောက်လာမယ်အငွေတွေထွက်သလိုဖြစ်လာမယ်မျိုးစုံကိုဖြစ်ရှင်သလိုဖြစ်လာနိုင်တယ်ဒါပေမဲ့အဲ့ဒီနောက်တော့လည်းမလိုက်ဘူးစိတ်ထဲမှာတော့အဖြူပဲအဖြူပဲအဖြူပါရောက်လာအဖြူကိုပဲအာယုံပြုနေမယ်ယောဂီရဲ့စိတ်ထဲမှာမဖြူလဲဖြူဖြူလဲဖြူစိတ်ထဲမှာတော့ဖြူတဲ့ဘက်သို့အားစိတ်ထားရမယ်ဝိပဿနာလုပ်တဲ့အခါလိုက်ပန်သောစေလွှတ်အားသောစိတ်ရှိသည့်ဖြစ်ရွယ်လို့ဒီလိုဘုံဘုံတော့အာယုံပြုရသလိုသမထလုပ်တဲ့အခါမှာလည်းပဲဩဒါတကတိုင်းလုပ်ရင်တော့အဖြူကိုတော့အာယုံပြုရတယ်မဖြူလဲဖြူဖြူလဲဖြူဝင်လေထွက်လေလောက်ဝင်လေဒီဝင်လေထွက်လေရဲ့ကတိုင်းအာယုံကိုပဲအာယုံပြုပါလေ။ဒါကြောင့်စာရွက်ကိုပဲအတက်နဲ့ဆုံးစိတ်ကလေးကိုအေးချင်းချင်းထပ်ပြီးတော့ကြည်ပါ။စိတ်ကလေးကိုညီညီတက်တက်ထပ်ပြီးတော့အာယုံပြုပါ။ဒါဘုံလည်းယခုကတော့လက်နဲ့ကင်ထားတာမဟုတ်လို့တိုက်တော့မကောင်းဘူး။အဲဒီလိုကနာပြောသလိုရုပ်ပြီးတော့ဓာတ်တိုင်နဲ့ဖြစ်ဖြစ်ဟာကဓာတုပြန်ပေါ်မှာဧဘုဇာရွယ်နှရွယ်လောက်ထပ်ပြီးတော့ကပ်အဲ့ဒါဆိုရင်တော့ပေါ်ပြီးတော့ကောင်းတယ在这嘛阿屁股为阿勇屁股吧在这嘛阿屁股为阿勇屁股吧စာရွက်ကန်ထားတဲ့စာရွက်ကတ်ထားတဲ့စာရွက်ကတွန့်နေလို့မရဘူးလိမ်နေလို့မရပါဘူကံတိုင်းအဝိုင်းဝန်းနဲ့ပတ်သက်လို့ကတော့ဘုံဘုံတော်ဝိတုဒ္ဓိမဲ့တဲ့မှာစိတ်ပြင်းလွှင့်တဲ့ပုဂ္ဂိုလ်ကတော့ကံတိုင်းဝန်းကိုကြီးကြီးလုပ်ပါလေစိတ်ပြင်းလွှင့်တဲ့ပုဂ္ဂိုလ်ကကံတိုင်းဝန်းကြီးကြီးလုပ်ပါလေနိမ့်နေပါပါစိတ်ပြေးသွားရင်တော့မှအဖြူဆိုတဲ့ဒီအာယုန်တိတ်ကလွတ်မသွားဘူး
စိတ်ကိုစူးစိမ့်လို့စူးစိမ့်လို့ရတဲ့ပုဂ္ဂိုလ်ကတော့တင်းတင်းလေးလုပ်လို့ရပါတယ်ယခုတော့ဘုဘုံတော်လျှောက်လာစာရွေးအပြည့်ဝိုင်းလိုက်ရင်တော့ဒါမကြီးမသေးတော့ဖြစ်မှာပေါ့အနေတုံလေးတော့ဖြစ်မှာအဲ့လိုမှမဟုတ်ဘဲနဲ့ယောဂီတော်အေသရီစာရွေးလာလုပ်ရင်လည်းဒါရနိုင်စေတေခဏခဏမြေလုံးအာယုံနဲ့ဘေးကိုထွက်သွားမယ်ဆိုရင်တော့အဲ့ဒါဧတ္တိဇာရွေလာလောက်ရနိုင်တယ်။ယခုတော့ယောဂီတော်ဘုံတော်ဒါဧဖို့ဇာရွေလောက်ဆိုရင်တော့မကြီးမသေးလို့ထင်ပါတယ်။ဘယ်နှထွာလောက်ဘလောက်ကြီးရမယ်လို့တိတိကျကျတော့ပြောထားတာမရှိဘူး။ဒါချင်းတကယ်လက်တွေ့ကျင့်သုံးတဲ့အခါမှာဧဖို့ဇာရွေရဲ့အဝိုင်းဝန်းလောက်ဆိုရင်တော်တော်လေးလုံလောက်တော့တွေ့ရပါလေ သာဖြင့်ယခုကတော့ဘုံဘုံတော်ယောဂီတို့တာအဖြူဘောပဲအာယုံပြုတို့ယောဂီတို့တစ်ခါတစ်ခါစိတ်ကလေးတွေဘေးနာကတ်သွားလိမ့်မယ်ဒါပေမဲ့လုံလုံလောက်လောက်ရှိရင်လားဓာလေးတရိထားချီအဝိုင်းကရန်သေးနေတယ်ဘုရားတပည့်တော်စိတ်ကလေးကဒိဋ္ဌပစ္စည်းတွေသွားသွားမြင်နေတယ်ဘုရားဆိုရင်တော့နောင်မကြီးဧတရိစာရွဲ့နေလို့ဧတရိဆိုတာဧဖို့ရဲ့ဧဖို့နဲ့ရွဲ့စာဓမ္မမဟုတ်ဧဖို့တဲ့ကြီးတဲ့စာရွဲ့နေလို့ကအဖြစ်ကိုပဲအာယုံပြုမယ်စိတ်ကလေးကိုအင်းချင်းချင်းထပ်ပြီးစေကလေးကိုအေးချင်းချင်းထားပြီးတော့အဖြူလို့အာယုံပြုပအဖြူဆိုတဲ့စိတ်ကလေးယုတ်မသွားစေနဲ့အဖြူဆိုတဲ့စိတ်ကလေးယုတ်မသွားစေနဲ့စာရွက်ပေါ်မှာဝိတက်မိမိရဲ့စိတ်ကလေးကိုစာရွက်ပေါ်မှာတင်ထားဝိဇာရအဖြူပဲအဖြူပဲလို့အကျဉ်းချင်းဖန်ဖန်သုံးသပ်ပိဋိပြောပြောရှင်ရှင်လောက်ဒုက္ခအေးချင်းချင်းလောက်ဥပ္ပခာတိတိကြည်ကြည်လောက်ပါစိတ်ထဲမှာအဖြူပဲအဖြူပဲလို့အာယုံပြုထားจิตตาจิตตะคุกุโนဖြစ်လာမှာမေဓာတိဘုရားရှင်ညွှန်ကြားထားတဲ့လုပ်ငန်းစဉ်ဖြစ်တဲ့အတွက်ကြောင့်အကျိုးတော့မရောက်နိုင်ဘူးဒါလေးသာယုံကြည်ထားညို့ပြီးတော့ကြည်ရတာအဋ္ဌိပေရှိတယ်အယတာရှိတယ်
အဖြူအာယုံကလေးမှပျောက်စေနဲ့ဖြူအာယုံအာယုံကလေးပျောက်မသွားစေနဲ့ဒါတခုကတော့လက်နဲ့ကန်ထားတာမဟုတ်ဘူးလောရတဲ့တမန်တိကြည့်တော့ရောက်ဖို့ကမလွယ်ဘူးတဏျာမှာကပ်ပြီးတော့သိချာကြည့်ရင်တမန်တိရဲ့အရာသာရှင်းရှင်းခံစားရမှာလက်နဲ့ကန်ထားတာတော့ရုပ်ပြီးတော့အများကြီးအကျိုးတရားဖြစ်ထွန်းပါလေစာရွက်ကလေးတိတိတဏျာလောက်ကြည့်ပြီးတော့စိတ်ထဲမှာအဖြူကိုပဲအာယုံပြုနေပါမိမိကြည့်နေတဲ့အဖြူစာရွက်ဟာအမျိုးမျိုးဖြစ်ပေါ်လာနိုင်တယ်တော်တော်အဲ့ဒီအမျိုးမျိုးတော့မလိုက်ပါနဲ့ဖြူနေတာပဲဖြူနေတာပဲဆိုတဲ့အဓိကလွဲလို့ကျန်တဲ့အာယုံမထားပါနဲ့ကျန်တဲ့စိတ်ကလေးဘာမှလက်မခံပါနဲ့ယုတ်ရဲ့စိတ်ထဲမှာသိရမှာကဖြူလားဒါပဲနေမဖြူလေဖြူလေလိုပဲဖြစ်ရမယ်ဖြူရင်လေဖြူလေလိုပဲဖြစ်ရမယ်လိုချင်တဲ့အပြည့်ကဖြူလေလို့ပြန်ဖြစ်ရပဲလိုချင်တာဒါကြောင့်ဘာဖြစ်ဖြစ်မေးရင်ဘဝဖြစ်တဲ့အဲ့ဒီနောက်မလိုက်တော့ဘင်းနဲ့ဖြူနေတာပဲဖြူနေတာပဲဒီအာယုံကလေးကိုကြည့်အဲ့ဒီအာယုံကလေးကိုရအောင်ဖန်အဲ့ဒီစိတ်ကလေးကိုရအောင်ယူစိတ်ထင်းမှာအဖြူအဖြူလို့အာယုံပြုပါအဖြူလို့အာယုံပြုနေတဲ့စိတ်ကလေးနေပါမသွားပါစေနဲ့စာရွယ်တော့ကြည့်တော့ကြည့်နေဒါပေမဲ့စိတ်ထင်းမှာအဖြူဆိုတဲ့အာယုံမရှိရင်လည်းမရပါဘူးအဖြူဆိုတဲ့ကတိုင်းအာယုံရှိနေရပါမယ်ပြင်းပြင်းဝါဝရှိနေရပါမယ်ကြည့်တဲ့အခါတဏ္မာမျက်လုံးနဲ့ပဲကြည့်ပါမျက်စိကိုလည်းအမျိုးမျိုးလှုပ်ပြီးတော့မကြည့်ရပါဘူးတဏ္မာမြင်တဲ့အမြင်မျိုးနဲ့ပဲကြည့်ရပါမယ်
မိမိရဲ့စိတ်ထဲမှာအဖြူလို့အာယုံပြုနေတဲ့စိတ်ကလေးအဖြူလို့သိနေတဲ့စိတ်ကလေးရုပ်ပါမသွားပါစေနဲ့အဖြူကိုပဲနှလုံးသွင်းပါအဖြူကိုပဲအာယုံပြုပေးပါဖြူလိုတဲ့စန္ဒဖြူလိုတဲ့စန္ဒကလေးဖြစ်ထားပါဖြူရဲဆိုတဲ့စိတ်ကလေးအပြည့်အဝထည့်ထားပါဖြူဖို့အတွက်အားစိတ်ပါဝိရိယစိတ်ပါဟောအဖြူပါရောလမ်းလို့စုံစမ်းစစ်စစ်ပဝိရိယအတင်းပြီးတော့ကြည်ရမယ်အဖြူကပဲအာယုံပြုပြီးတော့ဖြစ်နိုင်ရဲ့မျက်လုံးကလေးမမှိုက်ပြီးတဲ့အဖြူစာရွက်ကပဲကြာကြာကြည်ရမယ်ကြာကြာကြည်ရမယ်ဖြူနေတဲ့စာရွက်ကပဲကြာကြာကြည်နေရမယ်ဒီလိုဆိုရင်အဖြူကြည်ရလုံလောက်ပြီတင်ပြီးတော့ခဏလေးကြည့်ပြီးတော့မျက်လုံးလေးမှိုက်လိုက်ရင်အရာဖြူမတင်တဲ့အတွက်ကြောင့်တမန်ကြီးရဲ့ပြည့်ပြားသောတတ်တယ်။ဒါကြောင့်ယောဂီတို့ဒေရှာတဏှာမှာကပ်ပြီးတော့အဖြူပဲအဖြူပဲဆိုပြီးတော့အာယုံကြည့်ပါမယ်အခုယောဂီတို့ဇာရွက်ကဒီလိုပဲအစဉ်ပြေတယ်လို့ဂိုင်းပြီးတော့အဖြူပဲအဖြူပဲဩအဖြူပါရောလားအဖြူပါရောလားစိတ်ထဲမှာအေးချင်းချင်းစိတ်ကလေးကိုအေးချင်းချင်းထားပြီးတော့အဖြူရဲ့သဘောကိုအားစိတ်ပြီးတော့ကြည့်ရမယ်
ညလုံးမှိုက်ပြီးတော့ကြည့်မယ်ဆိုရင်တော့ကောကအနေကျင်းမရှိရင်ယောဂရောညလုံးထဲမှာဖြူနေတဲ့အနေအထားကတခဏပဲခံပါလိမ့်မယ်ဖြူမှုသဘောဟာယောဂီတော့ကြာကြာခံမှာမဟုတ်ပါဘူးဒါကြောင့်ယောဂီတော့စပိုင်းမှာအတတ်နိုင်ဆုံးအဖြူဆိုတဲ့ကတိုင်းအဝိုင်းဝန်းနဲ့ကွဲကွာလို့မရပါဘူးဝဲကွာလို့မရပါဘူးအနိယမေနာကိုပဲရောက်ရောက်ဇာရွယ်ကလေးရှိရင်နာယံမကတ်ရင်တော့မှယောဂီများဇာရွယ်ကလေးကိုကြည့်ပြီးတော့ဩဖြူပါယောလာအဖြူပါယောလာအဖြူပဲအဖြူပဲအဖြူပဲလို့ကတိုင်းအာယုံယူလို့ရပါလေ။ဒါကြောင့်ယောဂီများအခုလေးပဲနာယံမကတ်ဖြစ်ဘူးဆိုရင်တော့မှဇာရွယ်ကလေးကိုကန်ပြီးတော့သာယောကလေးကိုကံပြီးတော့အဖြူအဖြူတော့အယုံပြုပါဖြူခွဲနေတာပါယုတ်လားအဖြူပဲဝိတ္တစိတ်ကလေးကိုအဖြူသာရွက်ပေါ်မှာတင်ထားလိုက်ပါဝိဇာရအဖြူအဖြူပဲတော့သုံးသနေပါမဖြူလေဖြူလေတော့ပဲသုံးသနေပါပီတိပျော်ပျော်ရွှင်ရွှင်လောက်ပါဒုက္ခရှင်းရှင်းသာသာကြည်ပါဥပက္ခတိတိကြည်ကြည်ကြည်ပါစိတ်ကလေးတွေအပြင်းတော့ထွက်မသွားစေနဲ့အဖြူကိုပဲတရားအာယုံပြုတစ်ခုခုတော့ထူလာလိမ့်မယ်ဒုနဲ့ဒုတော့မတူဘူးဘာဖြစ်လို့မတူတာလဲဥပါဒံဆွေးမှုမတူလို့ပေါ်လာတဲ့အနေထားအတူနဲ့တူမတူဘူးဒါကြောင့်ခေါမုံတို့ဇာနဲ့မှတ်တမ်းပြန်ရေးတဲ့အခါမှာလည်းပဲကိုဖြစ်နိုင်တဲ့အနေထားဒါကိုပဲရေးရတာသို့တော်ခေါမုံတို့ရေးထားတဲ့ဇာနဲ့အတိအကျမတူလို့ယောဂီတို့ကျင်းတဲ့အခါမှာမှားတယ်လို့လည်းမဆုံးဖြတ်နိုင်တဲ့ဟောကတိုင်းနဲ့ကျင့်တယ်သမထနဲ့ကျင့်တယ်ဆိုတာတူလို့ရတဲ့အနေထားတော့တူကိုတူရမယ်သို့တော်တရှော့အပိုင်းနဲ့ကြတော့ဥပါဒံကိုအကြောင်းပြုလို့ပေါ်တာဒါကြောင့်အဲ့ဒါကြီးကိုသွားတိုင်းတာတော့မရဘူးအဲ့ဒီအချက်ကလေးတော့ယောဂီတော်သတိထားရမယ်ယခုလည်းပဲယောဂီတော်စာရွက်ရဲ့ခက်လေအဖြူကိုကြည့်နေတဲ့အချိန်မှာဘယ်နှကလိုက်လို့လဲတွန့်လံမယ်မိလောင်တော့မိခုံးဝဲထွက်တော့လည်းဖြစ်နေလိမ့်မယ်အာစာရွက်တစ်ခုလုံးကိုတပြင်းချင်းနှုံနှုံညံ့ညံ့တင်တင်မွေ့မွေ့လို့လည်းဖြစ်နေဖြစ်လာလိမ့်မယ်ပင်လည်းပြင်ကြီးကိုပင်လည်းပြင်ကြီးကိုနေအောင်ထောက်တော့လို့ဖြူဖြူလက်လက်ဖြစ်နေတဲ့အနေထားလေးဖြစ်ရင်ဖြစ်နေလိမ့်မယ်ဒုနဲ့ဒုတော့မတူဘူးသို့တော့ပေါ်ရှင်နာပေါ်အဲ့ဒီနောက်တော့မလိုက်နဲ့ယောဂီရဲ့စိတ်ထဲမှာဖြူစာရွယ်ကလေးကိုကြည့်ပြီးတော့ဖြူနေပါယောလားအဖြူပါယောလားအဖြူပါယောလားအဲ့ဒါကလေးအာယုံပြုပါယခုတော့ဘုန်းတော်ကြုံတယ်လို့ဆိုတော့ဇာရွယ်လေးကန်ပြီးတော့အာယုံပြုဇာရွယ်ကထားတဲ့ပုဂ္ဂိုလ်ကဇာရွယ်ကလေးကပ်ပြီးတော့အာယုံပြုအတန်းတိုင်းဆုံးဇာရွယ်မကပ်ဖြစ်ရင်တော့မှလက်နဲ့ကန်ပြီးတော့အာယုံပြုရင်လည်းအကျိုးမရောက်ပါဘူးရတဲ့ရထိုက်တဲ့လောက်တော့ရပါလိမ့်မယ်ဒေရှားကတ်ထားတာလောက်တော့ကြိုကြည့်မှမမဟုတ်ဘူးသတ္တောလေးပဲလောက်တကင်တဖြစ်သွားပါလိမ့်မယ်ဒါကြောင့်ယောဂီများကြိုးစားပြီးတော့ကြည့်မယ်အဖြူပဲဖြူပွေးနေပါယောလားဖြူပွေးနေပါယောလားဖြူပွေးနေပါယောလားအဖြူပဲလို့စိတ်ကလေးကိုတိတိကြည်ကြည်ချင်းချင်းကြည်ကြည်လင်းလင်းကြည်ပေးပါကြည်ပေးပါဩဒတာကတိုင်းအဖြူရောအဝိုင်းအဝန်းဖြင့်တရားကြင့်ချင်းလို့ခေါ်ပါတယ်ဒီအပြည့်အုံကတိုင်းကတော့ဘုံဘုံတော့ငငယ်ကလေးကကိုရင်ဘဝကလေးကကျင့်ဘူးတော့သဘောလေးကြတယ်နှစ်လေးနှစ်သက်တယ်
ြည့်ရတာလေကျန်တဲ့ကမ္မထန်တွေတဲ့ကိုယ်အတွက်ကအဆင်ပြေတယ်စိတ်ဝင်စားမှုလည်းရှိတယ်လေကျင့်ဝတိဘုံလည်းရှိတော့ဘုံတော့ကတော့ပေါ်ပြီးတော့သဘောကျတယ်ယောဂီတို့လည်းအာယုပြုကြည့်ကြိုးစားကြည့်စိတ်ဝင်စားဖို့အရင်ကောင်းပါလေ။တမာတိတီရာမြန်ဆန်တယ်။ဒါတော့ဘုံသေးတော့ပြောလို့မရဘူးပေါ့။ဘုံဘုံတို့ရဲ့စိတ်ထင်းမှတော့ဒါကပေါ်ပြီးတော့မြန်ဆန်တယ်လို့ပဲ။ကျန်တဲ့ကတိုင်းတွေနဲ့ကြည့်ရင်ကျန်တဲ့အနေထားတွေနဲ့ကြည့်မယ်ဆိုရင်ကတိုင်းအဝိုင်းဝန်းနေပါလေလောက်ရတာတော့နည်းနည်းအလုံးရှုပ်ပေမဲ့တကယ်ရှုရတဲ့အခါမှာပေါ်ပြီးတော့ကောင်းတယ်လို့ပဲစာရွက်ခလေးရဲ့အနေအလေးတနည်းအားကိုစုစိုက်ပြီးတော့အဖြူလို့အာယုပြုကြည့်ပေးပါယခုလိုဘုံတော့ငုံကြည့်နေတာကတော့တခဏတံပဲကောင်းတယ်။ကြာကြာကြည့်တာကတော့ခုနကကြည့်ခဲ့တယ်လို့ဒီလိုတိတိမမလုံပြီးတော့ကြည့်တာကတော့ပေါ်ပြီးတော့ကောင်းပါလေ။ယခုကတော့ဘုံတော့ဒါသင်္ဍန်းသဘောမျိုးယုတ်ပြီးတော့လောက်တကင်တန်းအောင်သင်ပေးတာဆိုတော့သဘောတရားလေးကိုပြောပြခြင်းသာဖြစ်ပါလေ။ဒါကြောင့်ယုတ်ပြီးတော့ယခုကတော့ယတ္တောပြေတလို့ပေါ့ဒီလိုဇာယွေကလေးကဝုန်းလို့ဖြစ်စေထောင်လို့ဖြစ်စေရတဲ့ရှိမှရတဲ့လောက်လေးကြိုးစားကြည့်မယ်ဘာတွေထူးမလဲလို့ရတဲ့လောက်လေးကြိုးစားကြည့်မယ ဒီထဲမှာမျိုးပြီးမပါစေနဲ့ညလုံးကတော့ကြည်ပါ၏ဘာကြည်လို့ကြည်မှမသိညလုံးကကြည်ယုံဖြင်းလေမလုံတော့သေးပါဘူးယောဂီရောရဲ့စိတ်ထဲမှာဩဖြူဖွေးနေပါယောလားအဖြူပါယောလားအဖြူပါယောလားလို့လည်းအာယုံပြုရမယ်ညလုံးကတော့ကြည်တယ်မှန်တယ်ထာပုံထာနီလေးမှန်တယ်ဒါပဲမေစိတ်ထဲမှာအဖြူလို့မပါပဲနဲ့ဘာကိုကြည့်လို့ကြည်မှမသိဆိုရင်လေမဖြစ်သေးဘူးဒါကြောင့်အစပိုင်းမှာစိတ်ကတော့လေးလေးနဲ့နဲ့အရှိန်များများအဖြူပဲအဖြူပဲလို့အာယုံပြုပါအဖြူပဲအဖြူပဲလို့အာယုံပြုကြည်ပါစိတ်ကလေးကိုအေးချမ်းချမ်းထားပြီးတော့စာရွက်ရဲ့ကလေးကိုကြည့်ထားကြည့်ပြီးတော့ကြည်ယုံညံ့ဖြင်းလေးမရသေးဘူးစိတ်ကလည်းဖြူအဖြူပါရော့လားအဖြူပါရော့လားဖြူဖွေးနေပါရော့လားလို့ယောဂီများအာယုံပြုကြည့်အဖြူပါယောလားဖြူဖွေးနေပါယောလားလို့ယောဂီများအာယုံပြုကြည့်ပါတရားလေးအာယုံပြုကြည့်မယ်စိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့အာယုံပြုကြည့်မယ်
ပထမပိုင်းတော့စာရွက်ကိုတရားကြည့်ပြီးတော့အာရုံပြုပါလေ။နောက်ဆိုရင်ယောဂီတော်အဖြူကလေးတည်တည်လေးမြင်ရသည်နှင့်အဖြူတစ်ခုလုံးအာရုံပြုလိုက်တော့ရသည်။အဖြူတစ်ခုလုံးကိုစိတ်ထဲမှာအာရုံပြုလိုက်တော့ရသွားမယ်။စိတ်ကလေးကိုအေးချင်းချင်းထပ်ပြီးရောအာယုံပြုပါ ကာလာတဲ့အယောင်လေးပေါ်လာရင်လည်းမလိုက်ပါနဲ့ ကျန်တဲ့အဖြူကလွေးလို့ကျန်တဲ့ကာလာတဲ့အယောင်လေးပေါ်လာရင်လည်းနောက်ကမလိုက်ပါနဲ့ယောဂီများจิตဖန်များလာရင်မျက်လုံးမှိုက်ထားတဲ့တစ်ခုလုံးဖြူဖွေးနေပါလေ။မျက်လုံးမှိုက်ထားတဲ့စိတ်ထဲမှာတော့တစ်ခုလုံးဖြူဖွေးနေပါလေ။ဒါကြောင့်စာရွက်ကိုကြည့်ရတယ်ဆိုတာစိတ်ကလေးကိုလက်ကျင်ခံလုပ်တာပါ။အားလုံးတစ်ခုလုံးစိတ်ထဲမှာဖြူဖွေးသွားတဲ့ဥပါဒံကပ်သွားအောင်လုပ်လိုက်ထားပါပဲ။စိတ်ထဲမှာဖြူဝင်နေတဲ့အာယုံတစ်ခုသာရှိတဲ့အတွက်ကြောင့်ကျန်တဲ့ကိလေသာတွေမဝင်တော့ပါဘူး။ကျန်တဲ့အတွေးတွေမဝင်တော့ပါဘူး။အဖြူဖြူဖို့ကိုပဲအားစိတ်ပါစိတ်အာယုံထဲမှာဖြူဖွေးနေဖို့ကိုပဲအားစိတ်ပါစာရွက်ကိုကြည့်နေစေကမူကြည့်တော့ကြည့်ဤသို့သောစိတ်ထဲကအဖြူဝါရုံလားဆိုတဲ့ဒီအာတင်တဲ့စိတ်ကလေးရုတ်ဘာမသွားပါစေနဲ့
အဖြူပါရုပ်လားဆိုတဲ့အာတိန်တဲ့စကလေးရုပ်ပါသွားရင်ယောဂီတို့ဇာယမနာအယောင်တို့ဟောအတွန်းတို့အဲ့ဒါလေးတွေလိုက်ပြီးကြည့်နေတယ်လို့ဖြစ်သွားတတ်တယ်။ဒါဆိုရင်ကတိုင်းအဝိုင်းဝန်းကိုကြည့်နေစေကမူယောဂီများကမ္မထံပြတ်တာပါပဲ။ဘလောက်ပဲဒီပုံကြီးကိုကြည့်တယ်ပြောပြောတကယ်တော့ကြည့်ရမရောက်တော့ပါဘူးတကယ်တော့ကြည့်ရမရောက်တော့ပါဘူစိတ်ကလေးကိုအေးအေးချင်းချင်းထပ်ပြီးတော့ကြည့်ရမယ်စိတ်ကလေးကိုအေးအေးချင်းချင်းထပ်ပြီးတော့ကြည့်ရမယ်မျိုးလုံးနဲ့ဇာရွက်နဲ့တော့လွဲသွားလို့မရသေးဘူးပထမပိုင်းမှာတော့ဇာရွက်ကိုပဲအာပြုပြီးတော့ကြည့်ရတယ်ဇံရနေတဲ့ပုံကိုယ်တွေတော့မပိုင်တဲ့အခါဝတိဘောအာနိယေစာရွက်ကိုပဲပြန်အာကိုရလေအဖြူရောင်ကာလာကိုပဲပြန်ပြီးတော့အာကိုပြီးတော့အာယုံနမိတ်ပြန်ယူရပါလေဒါကြောင့်ယောဂီများဘောဓာတကတိုင်းကျင့်သုံးတဲ့အခါမှာစာရွက်ကိုအတဏ္ဍဆုံးလက်မလွတ်ပါနဲ့ဘလောက်ပဲဇန္တိရနေပါစေစာရွက်ကိုအာကိုရင်ပေါ်ပြီးတော့နိုင်နေတာကိုတွေ့ရပါတယ်ဒါကြောင့်အတတ်နိုင်ဆုံးတော့ဇာရွက်ကိုအကြောင်းပြုပြီးတော့အနေဆုံးယောဂီများဒီလိုကတ်ထားဖို့မဖြစ်နိုင်ရင်တော့မှယခုယောဂီတို့ကြည့်နေတယ်လို့ဇာရွက်ကိုဒီလိုမျိုးလေးကြည့်ရင်လေလုံတော့ပါတယ်အစပိုင်းမှာတော့ဒီလိုတည်တည်ရှာရှာလုပ်ပြီးတော့နမိတ်မရသေးတဲ့စိတ်ကလေးနမိတ်ကလေးရပ်သွားအောင်တော့လုပ်ရတယ်နောက်ပိုင်းဆိုရင်အဲ့ဒီလိုလုပ်ဖို့လည်းမလိုတော့ဘူးဒီလိုအေးစစ်စားရွေးလေးကန်ကြည့်နေရင်လည်းနမိတ်ယူလို့ရပါပြီဒါကြောင့်ယောဂီများအစပိုင်းမှာတော့ဖြင့်အစပိုင်းမှာတော့ဖြင့်ယောဂီတို့ဘုံတော်ဇာရွေးကလေးကိုကန်ပြီးတော့အခုလိုပဲအိုးအဖြူပါရုံလားဖြူဖွေးနေပါရုံလားအဖြူရောင်ပါရော့လားဖြူခွေးနေပါရော့လားအဖြူရောင်ပါရော့လားဖြူခွေးနေပါရော့လားလို့အာယုံဆက်ရမယ်အာယုံလည်းပြုကြည့်လိုက်ပေါ့အဖြူပဲဖြူခွေးနေတာပဲအဖြူပဲလို့အာယုံဆိတ်ပါအဖြူပဲဖြူခွေးနေတာပဲအဖြူပဲဖြူခွေးနေတာပဲလို့အယုံစိတ်ပါစိတ်ဝင်စားစရာအရင်ကောင်းပါလေစိတ်ကလေးကအေးချင်းပါအဖြူလို့သိရတဲ့အချိန်မှာဘာကိလေသာမှဖြစ်စရာမရှိပါဘူးဖြူဖို့အားစိတ်ရတယ်ဆိုတဲ့လုံလတ်ဒီတစ်ခုကလွဲတော့ကျန်တာဘာမှအဘူးအပင်မရှိပါဘူးဒါကြောင့်ယောဂီတော်စင်များမိမိရဲ့ဇာရွက်ကလေးတော့ကိုကြည့်ပြီးတော့အဖြူလို့အာယုံစုဆိုင်ဖို့ရုပ်မမသွားပါစေနဲ့အဖြူလို့ပဲအာယုံစုဆိုင်ထားပါThank you.
အဖြူစိုးတဲ့အာယုံကလေးဝိတဲ့ဝိဇာရစိတ်ကလေးကိုအင်းချင်းချင်းထားစိတ်ဖြင့်ဖြူခွေးနေရမယ်အဖြူစားရွက်ကိုကြည့်ပြီးတော့စိတ်ထဲမှာအဖြူလို့မပါတော့ဘင်းနဲ့ဟောချောက်ကြည့်ဒီချောက်ကြည့်ကြည့်တာမျိုးလေးမရပါဘူးဒါဆိုရင်လည်းမှားနေပါပြီစိတ်ထဲမှာဖြူခွေးနေရပါမယ်မျက်လုံးကလည်းအဖြူကိုကြည့်ရပါမယ်မြေလုံးကလည်းအဖြူကိုကြည့်ရမယ်စိတ်ထဲမှာလည်းဖြူဖွေးနေရမယ်မြေလုံးကလည်းအဖြူကိုကြည့်ရမယ်စိတ်ထဲမှာလည်းဖြူဖွေးနေရမယ်စိတ်ထဲမှာလည်းဖြူဖွေးနေရမယ这些人阿有就见面谁个人家乱发满多少人阿飘落在天嘛谁干你发誓可能说了这个人谁天嘛你也要为谁干多少老爷的龙安的庙为ဒါကြောင့်ဘယ်သွားသွားအဖြူပဲအဖြူပဲအဖြူပါရုံလားအဖြူပါရုံလားလို့တလောကလုံးကိုဖြူခွေးအောင်ကြည့်ရတဲ့အမျိုးယခုကတော့ဘုဘုံတော်တာရှေခံလက်ကျင်တာဖြစ်တဲ့အတွက်ကြောင့်စာရွက်နဲ့ကြည့်တဲ့အခါလည်းအဖြူဒီလိုစာရွက်ကိုအောက်ကိုရှာလိုက်တော့ဘယ်ပတ်ဝန်းကျင်ကြည့်တဲ့အခါမှလည်းပဲစိတ်ထဲမှာအဖြူလေးသေးသေးလေးတွေ့တာနဲ့ဩအဖြူတွေပဲတလောကလုံးဖြူပွေးနေတာပဲဒီအယောင်တော့တလောကလုံးဖြူပွေးခြင်းရှိပါရောလားလို့အာယုံပြုပြီးတော့ရုပ်ပြီးတော့သွားလာလှုပ်ရှားတဲ့အခါမှာလေဒီလိုကျင့်သုံးရတယ်ဒီကမ္မထံကိုယူထားတယ်ဆိုရင်ဒီအကြောင်းပဲတွေ့ရတယ်ဝင်လေထွက်လေကမ္မထံယူထားရင်ဝင်လေထွက်လေအကြောင်းပဲဗုဒ္ဓနုတ္တိကမ္မထံကိုယူထားရင်ဗုဒ္ဓနုတ္တိအကြောင်းပဲယခုလည်းဘောဩဒါဒကတိုင်းဩဒါဒကမ္မထံကိုယူထားရင်ဒီအဖြူအကြောင်းကိုပဲတွေ့ရတယ်စိတ်ထဲမှာအဖြူပဲအဖြူပဲမင်းနေတဲ့ပစ္စည်းတော်အဖြူစိတ်ထဲထိပ်ပြီးကြည့်ရဟာဟောတိုင်ကဖြူဖွေးနေတာပဲဒီဘက်နာယာကဖြူဖွေးနေတာပဲဟိုလူကြီးကဖြူဖွေးနေတာပဲဟောပြည့်စည်ကလေးကဟောသစ်ပင်ကလေးကဖြူဖွေးနေတာပဲဟာတလောကလုံးပေါင်းလိုက်ရင်အကုန်ဖြူဖွေးနေပါရောလားနင့်ကြထားလို့ဖြူဖွေးနေတယ်လို့ဟော
ပရမပစ္စည်းတစ်ခုရှင်းတာလိုက်ကြည့်မေးလေဖြူလေသာမြင်ကြည့်အဖြူရောင်လေးစိုက်ထိတ်တက်ပြီးတော့ကြည့်အဲ့ဒါသွားရင်းလာရင်းလေးကြည့်လို့ရပစ္စည်းကလေးဖြူနေတဲ့ပစ္စည်းဆိုရင်တော့ပြောစရာမလိုတော့ဘူးပေါ့။ဩဒီပစ္စည်းကလေးဒီလိုဖြူသလိုဟောဘက်ပစ္စည်းကလည်းအဲ့ဒီလိုဖြူနေပါရောလား။ဟောဘက်ကဇာဟုကလည်းဖြူဖွဲနေပါရောလား။ယေတံဟုကလည်းဖြူဖွဲနေပါရောလား။နန်းယံကလည်းဖြူဖွဲနေပါရောလား။တေရှုအတွင်းကဇာရွယ်ကလည်းဖြူဖွဲအပြင်ကဘော့စ်ကလည်းဖြူဖွေးနေပါရောလားဖုံးကိုကြည့်လိုက်ပြန်တော့လည်းဖြူဖွေးတော့လူတွေကြည့်လိုက်ပြန်တော့လည်းဖြူဖွေးနေပါရောလားလို့ယောဂီတို့ရဲ့စိတ်ထဲမှာအဖြူကိုပဲအာယုံပြုပြီးတော့ဘုံဘုံတော်သွားလာလှုပ်ရှားရပါတယ်အဲ့ဒါဒီအဖြူရောင်ကမ္မထံယူထားတဲ့ယောဂီတို့ဇင်တို့ဒါဒီသွားရင်လာရင်လက်ကျင်ဖို့ဒါကြောင့်ယခုဘုံဘုံတော့နာယီဝဲနာပါမယ်နာယီဝဲနာမယ်ဘုံဘုံကဒီမြန်မာနိုင်ငံကောနာယီဆိုရင်အင်တာနက်လိုင်းနေနေလောက်ကြရင်ကောနာယီ9မိနစ်10မိနစ်လောက်ဖြစ်ကောင်းဖြစ်မယ်အဲ့လားဆိုရင်ဘုံဘုံကပြန်ဝင်ပါမယ်ဒါကြောင့်အာလုံးတော်ယောဂီတော်စင်များအဖြူကမ္မထံကိုအဖြူကတိုင်းကိုကျင့်သုံးနိုင်ကြပါစေ